မမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Beta တဲ့အောင်မင်္ဂလာပါကျွန်တော် Super Sunday မှာတော့ဒါကျွန်တော်တို့ England Premier League ပွဲစဉ်အချို့ရှိတယ်တချို့ညမှာပဲ FA Cup ပွဲစဉ်နဲ့အပါအဝင်ဥရောပရဲ့ဒေသကြီးပွဲကြီးပွဲကောင်းတွေလည်းအများကြီးရှိတာပေါ့လေကျွန်တော် Super Sunday မှာအဓိကကြည့်ရမယ့်ပွဲကတန်းသင်းဆောင်ကနှစ်သင်းဖြစ်တဲ့ဘုံပေါင်းနဲ့ West Ham ရဲ့ပွဲအပါအဝင်တစ်ဖက်ကတော့ Champions League ဝင်ခွင့်အတွက်အပြိုင်လူနေကြတဲ့နှစ်သင်းNewcastle United နဲ့ Tottenham Hotspur ရဲ့ပွဲနှစ်ပွဲစလုံးတကယ်ကိုပွဲကြီးပွဲကောင်းခံရမယ်ဆိုတော့အခုကျွန်တော်တို့ Super Sunday ရဲ့အစောဆုံးပွဲဖြစ်ဘုံမောင်းနဲ့ West Ham ပွဲကဒေသဆန်လို့ချင်းနှိမ့်လေ2နာရီမြန်မာဆန်လို့ချင်းည9နာရီခွဲမှာခံမယ်ဆိုတော့ဒီပွဲကတော့ဘုံမောင်းအနေနဲ့ပြီးခဲ့တဲ့ Tottenham Hotspur ကိုဝေကွင်းသွားပြီးနိုင်လိုက်တဲ့အတွက်ဘုံမောင်းအတွက်တကယ်ကိုအချိန်ကောင်းလာတယ် Gary O'Neil ရဲ့အသင်းကတဖြည်းဖြည်းနဲ့အမှတ်တွေပြန်ယူလာပြီးတော့တန်းစင်းဆုံးနဲ့ဝေးတစ်ထပ်ဝေးရာကိုရအောင်သွားနေတယ်ဝက်ဆန်ကလည်းနောက်ဆုံး၃ပွဲမှာ၂ပွဲနိုင်တစ်ပွဲတီးကြလို့အာဆနယ်ကိုတီးကန်ထားတယ်သူတို့ခုနှစ်မှတ်ရထားတယ်ဝက်ဆန်လည်းအခုနောက်ပိုင်းမှာချန်ပီယံကောင်းလာတယ်သူပြင်တန်းစင်းဆုံးနဲ့နီးလာပြီးတော့မှတဖြည်းဖြည်းနဲ့ပရက်ရှာတွေကြားကနေယုံထွက်လာရင်းနဲ့တန်းစင်းဆုံးနှစ်သင်းရဲ့ထိတ်တိုက်ပွဲဖြစ်တယ်ဒါပထမအကြော့တုံးကဝက်ဆန်သင်းနဲ့ဘုံမောက်ပွဲမှာဝက်ဆန်ကသူတို့အင်ကွန်းမှာ၂ဂိုးပြန်နဲ့နိုင်တယ်ဒါဒီနှစ်သင်းကြားမှာအမှန်တိုင်းပြောရင်လက်ရှိဖော်ရဆိုရင်တော့ဘုံမောက်ကဝက်ဆန်ထက်နည်းနည်းလေးပိုပြီးတော့တည်ငြိမ်တယ်လို့ပြောမှာဘာလို့လဲဆိုတော့နောက်ဆုံး၅ပွဲမှာသူတို့ကသုံးပွဲတောင်နိုင်ထားတာနှစ်ပွဲရှုံးထားတယ်ဝက်ဆန်ကတော့နောက်ဆုံး၅ပွဲမှာနှစ်ပွဲနိုင်နှစ်ပွဲသေးတစ်ပွဲရှုံးချေတော့ရရင်မကွာဘူးဗျာတလားဒါပေမဲ့ကျွန်တော်လက်ရှိအနေထားအရအပြန်လန်းအားဖြင့်သူတို့နှစ်သင်းကြားမှာခမိုင်းရခတ်တယ်အထူးသဖြင့်ဘုံပေါက်ကအသင်းကြီးနဲ့ကစားတဲ့အပွဲတွေအသင်းတောင်တောင်ကစားခတ်တဲ့အသင်းတွေနဲ့ပွဲတွေသူအမှတ်ယူနိုင်တဲ့တစ်ချက်ရှိတယ်နောက်ကစားပုံကကောင်းတယ်ခန်းစစ်မှာကြိုးတယ်ကောင်တာတွေအရင်ကောင်းတယ်နောက်သူတို့တံပြန်တိုက်စစ်ကနေလေ900နိုင်တဲ့အရည်သွေးမြင့်တဲ့ကစားမလို့လည်းရှိတယ်ကျွန်တော်အဲ့ပွဲကတော့အင်ရှင်အောင်အချင်းကြီးကောင်းနိုင်တယ်ဒါပေမဲ့ပွဲကတော့50-50ပွဲပဲနောက်ဒီပွဲကတော့ဒီ Newcastle United နဲ့ Tottenham Hotspur ပဲဒီပွဲကလည်းတစ်ချိန်တည်းပဲကံပါဒီသားဆန်လို့ချိန်နှိမ့်လေ2နာရီမြန်မာဆန်လို့ချိန်ည9ခွဲပဲကံတယ်ဘာကြောင့်လဲဆိုတော့ FA Cup ပွဲရှိတဲ့အတွက်ကြောင့်သူတို့ပွဲကိုလည်းဆော့ဆော့ကံတာဖြစ်တဲ့ Newcastle United နဲ့ Tottenham Hotspur ရဲ့ပွဲနောက်တင်းလုံးကပြီးခဲ့တဲ့ပွဲစဉ်မှာကိုစီရှုံးပွဲတွေ့ခဲ့ကြတယ်။ယူကာဆယ်ကအာစွန်ဗီလာကို3ဂိုးပြန်နဲ့ရှုံးပြီးတော့ထော့တနမ်ဟော့စ်ပါကအင်ကွင်းမှာဘုံမောက်ကိုရှုံးထားတယ်။လက်ပေါ်နေထိုင်ရယူကာဆယ်ကတပွဲရောပြီးတော့3မှတ်တာထားတဲ့အချိန်မှာစပယ်စ်ကယူကာဆယ်တဲ့တပွဲပို3မှတ်နောက်မှရှိသလိုမန်ချက်စတာယူနိုက်တက်နဲ့လည်း6မှတ်ကွာနေတယ်။ဆိုစပါနေနဲ့လက်ကျန်ချန်ပီယံလိဝင်ဝင်ကိုရချင်းသူတို့မှာပွဲချက်3ပွဲရှိတယ်။အဲ့ဒါကယူကာဆယ်အဝေးမန်ချက်စတာယူနိုက်တက်အိမ်နဲ့လိဘဘူအဝေးဒီ3ပွဲအဲ့3ပွဲကိုသူ3ပွဲတော့အနိုင်ပွဲအပြည့်ရမှာပဲ Tottenham Hotspur တို့လက်ချန်ပီယံလိဂ်ချက်ရှိမယ်ဆိုတော့အခု Newcastle ကနောက်ဆုံး5ပွဲမှာ4ပွဲနိုင်တပွဲရှုံးပြီးတော့ Spurs ကနောက်ဆုံး5ပွဲမှာ2ပွဲနိုင်2ပွဲတည်းတပွဲရှုံးထားတယ်ဆိုတော့ဒီနှစ်သင်းကပထမအကြော့တုံးက Newcastle က Tottenham ရဲ့ကွင်းသွားပြီးတော့2ဂိုးကိုလည်းနိုင်ထားလို့မနစ်ကတော့ Spurs က2ကြော့လုံးနိုင်တယ်ယူကာဆယ်ကိုယူကာဆယ်ကွန်းမှာ 3-2 နဲ့နိုင်ပြီးတော့စပယ်ကသူတို့အင်ကွန်းမှာ 5-1 နဲ့နိုင်တယ်။တနစ်ကတော့နှစ်သင်းလုံးနှစ်ပွဲစီတည်ကြတယ်။ဒီနှစ်သင်းကအမှန်တိုင်းပြောရင်တယောက်နဲ့တယောက်ခြေစွမ်းအရင်မကွာဟိုးတနစ်ကျော်တော့ဆိုရင်စပယ်ကယူကာဆယ်ကွန်းမှာနိုင်တယ်။ဒါယူကာဆယ်ကစပယ်ကွန်းမှာပြန်နိုင်တယ်။ဒီနှစ်သင်းကအပြန်လန်အပြန်လန်ပဲဒါကစားရမှာတော့ယူကာဆယ်ရဲ့စိတ်ဂျင်းစစ်ဘက်မှာဖြစ်တယ်။ဒါပေမဲ့ကျွန်တော်မြင်တော့ဒီပွဲကတကယ်လို့ပွဲကြီးပွဲကောင်းဖြစ်ပြီးတော့အကျိတ်နဲ့ရှိမဲ့ပွဲဖြစ်တယ်တကယ်လို့ဒါ Spurs နိုင်ရင်သူရဲ့ Champion League ဝင်ဖို့ race ကတော်တော်လေးအခြေအနေကောင်းတယ် Newcastle နိုင်ရင်တော့ Spurs ပြန်လိုက်ဖို့ခတ်သွားပြီ Newcastle ကနိုင်လိုက်ရင် Spurs က Newcastle နောက်6မှတ်အကွာဖြစ်သွားသလိုတပွဲပူကစားထားမယ်ဒါဆိုရင်သူတို့ကဝင်ရင်းချက်တော်တော်လေးနည်းသွားပြီဆိုတော့အဲ့ဒါက Newcastle အတွက်ကအင်ကွင်းမှာ make sure ဖြစ်ပြီးနိုင်ပွဲရဖို့ဆိုတော့အင်ကွင်းကိုကြည့်ရင် Manchester City ကိုသူတို့တီးကန်နဲ့နောက် Manchester United ကိုနိုင်အောင်ကန်နဲ့ Chelsea ကိုအနိုင်ကန်ထားပြီးတော့အင်ကွင်းရလဲတော်တော်လေးကောင်းတယ်ဆိုတော့ Newcastle ရဲ့အင်ကွင်းရလနဲ့လက်ရှိ Tottenham ရဲ့ away form ကတော့အမခံပဲ။တော့ကျွန်တော်အမြင်တော့ဒီပွဲကအမှန်တိုင်းပြောရင် Spurs တို့ခက်ခဲတဲ့ပွဲပါ။ La Liga ဘက်မှာဆိုရင်ပွဲကောင်းနေနေနဲ့ Sevilla နဲ့ Villarreal ရဲ့ပွဲရှိတယ်။ Sevilla ကတန်မစင်ရဖို့အတွက်ရုန်းကန်နေရတဲ့အချိန် Villarreal က Champions League ဝင်ခွင့်အတွက် push လုပ်နေတဲ့ပွဲအပြင် Mallorca, Getafe, Elche, Valencia. Valencia ဆိုရင်တစ်ခေတ်တစ်ခါကအောင်မြင်တဲ့အသင်းကအခုအစစ်အရှင်းမှာပဲရှိတယ်ဆိုတော့တို့အနေနဲ့တမ်းစင်ရဖို့အတွက်အသေးအံရုံးခံရမယ်ဒါပေမဲ့ကျွန်တော်တို့လာလီဂါဘက်မှာဆိုရင်တော့ FC Barcelona နဲ့ Atletico Madrid Atletico Madrid ကနောက်ဆုံး6ပွဲဆက်တိုက်နိုင်ထားတဲ့အချိန် Barcelona အသင်းကဆက်တိုက်အမှတ်ရော့နေတယ်နောက်ဆုံး2ပွဲဆက် Getafe နဲ့ Girona ကို
ကုန်းရှိသည်ကြထားတယ်ရင်းမတွေ့နဲ့စက်တမတ်ပဲကွာတယ်ဒါပေမဲ့လက်ရှိနေထားရဒီပွဲကတော့ဒါအမှန်တိုင်းပြောရင်အက်တလက်တီကိုမတွေ့တဲ့ပွဲမှာဘာဆိုနာကပက်ထရီတို့ဒီအောင်တို့ကစားမတွေပြန်ပါလာနေတဲ့အတွက်ဘာဆိုနာအများကြီးပြန်ကောင်းလာနိုင်တယ်ပွဲကောင်းဖြစ်တယ်အဲ့ပွဲကဒေတာဆန်တို့ကြီးညနေ 3:15 ကျွန်တော်တို့ည 8:45 မှာကမ်းမယ်ဒါကတော့ပွဲကြီးပွဲကောင်းပါလေတပတ်ကအီတလီဘက်မှာဂျူဗန်တက်စ်နဲ့နာပိုလီရဲ့ထိတ်တိုက်ပွဲရှိတယ်အေစီမီလန်လက်ချီပွဲရှိတယ်ယူဒီနီစ်ပွဲရှိတယ်မွန်ဇာနဲ့ဖလော်ရန်တီနာနဲ့အမ်ပိုလီနဲ့အင်တာမီလန်ပွဲအပါအဝင်ဂျာမန်ပွဲမှာမိုချန်ဂလာဘတ်နဲ့ Union Berlin ၊ Bayer Leverkusen နဲ့ Leipzig နဲ့ Frankfurt နဲ့ Schalke ပြင်သစ်ဘက်ကတော့ Marseille နဲ့ Lyon ရဲ့ Marseille ပွဲပေါ့လေဒါကတော့စူပါဆန်ဒီရဲ့အင်္ဂလန်ပရီးမီယာလိဂ်နဲ့ဥရောပပွဲစဉ်တွေရဲ့စိတ်ဝင်စားစရာပွဲစဉ်တွေပါဒါပြည့်တက်ဒီဘလူးမြင်ကြလဲပေသင်းတွေရလက်ကောင်းပြီး၃မှတ်ရသွားမယ်ထင်တယ်ကိုမမဝင်ရောက်မှတ်ချက်ပေးကြပါအလုံးကျေးဇူးပါတယ်ဤလိုပုံအောင်ရမည်